ကဲအင်ကာဒီပေးကြရတယ်ကဲဒီစားထွက်ပါလေမြို့ကလေးကိုလေယာဉ်စီးပြီးတော့ခီထွက်ခဲ့ပါပြီလေယာဉ်စီးချိန်ဟာဒူတာ23နာရီလောက်ကြာပါတယ်ထရန်စစ်အပါဝင်မှာအခုပြနေတာကတော့ဒူဟိုက်ကိုတွားနေရဖြစ်ပါတယ် ดูหาแอร์พอร์ตရောက်တဲ့အခါမှာတယောက်တည်းဖြစ်နေတယ်ဒါမမေမပါပဲနေထွက်လာတယ်ပထမဦးဆုံးခီလဲဖြစ်ပါတယ်ပြောပါတယ်တယောက်တည်းလေးစိတ်ထဲမှာရှောက်သွားနေတယ်ဒါကတော့ဒူဟာแอร์พอร์ตဖြစ်ပါတယ် အခုလန်းလုတ်ဖြစ်တာကတော့နယူးယောက်ကိုရောက်သွားပါပြီ။ဒါပေမဲ့အင်မီဂရေးရှင်းမှာအရင်ရင့်နေရဖြစ်တဲ့အတွက်ကိုတနင်္ဂနွေလောက်ကိုကြိုးရှိတာကိုတော်တော်ဖြေလိုက်ရပါတယ်။ချစ်သူလေးနဲ့တွေ့ပါပြီ။အခုလိုမျိုးခန်းစားချက်ကိုအနေဝေးနေကြတဲ့ချစ်သူတွေပဲခန်းစားမိမှာပါ။ ကဲနိုင်30လေးရင်းစီးပြီးတော့နိုင်30လေးရင်းစီးပြီးတော့နောက်ဆုံးတစ်ခါချစ်သူနိုင်ကိုလည်းတွေ့တာ2023ဆန်းနဲ့ကြာတော့2023ဆန်းတော့တွေ့ပါတယ်တစ်ခါအရေးခံပြီးတင်းအောင်လာပါပြီအရေးခံပြီးလာပါပြီအမီဂရေးရှင်းရစ်ပါတယ်အခုတွေ့နေရတာကတော့နယူးယောက်စီးတီဖြစ်ပါတယ်လေယာဉ်စိုက်တာကတော့3နိုင်လောက်ကလေယာဉ်စိုက်တယ်ဒါပေမဲ့2နိုင်လောက်ကြာတော့ဖြစ်တဲ့အတွက်ညနေ ဒီတော့စောင်းနေပါပြီညိုရဲ့ traffic ကတော့ထုံးစံအတိုင်းပဲတနင်္ဂနွေနေ့တနင်္ဂနွေသွားမယ်ဆိုရင်တနင်္ဂနွေနဲ့တနင်္ဂနွေလောက်ကြာပါတယ်ဒါကြောင့်မို့လို့တော်တော်လေးတိုးလိုက်ရပါတယ်ညိုရဲ့ဝင်မှုအတွက်ကိုအခုကတော့ညိုရဲ့နာရောက်လာပါပြီမနက်ဖြန်ကြရင် pre-wedding ရရမှာဖြစ်တဲ့အတွက်ဒီမှာပဲတဲပါမယ်တပုံစရာအကူလင်မယားနှစ်ယောက်ကလည်းဒီလိုပဲညိုရောက်ကိုပဲကာမောင်မီလာကြမှာဖြစ်ပါတယ် ညဘယောက်တော့နှစ်ယောက်ကညစာထွက်စားကြမယ်တော်တော်ပြိုင်နေပြီညလုံးကြည့်ကြည့်ပါညရှင်းနိုင်တို့ဖြစ်ပါတယ်ရှင်းနိုင်ပါတယ်အင်္ဂိုင်းနေအင်္ဂိုင်းနေပါပြီဖီယန်ဆေးနဲ့ဟိုဘာလဲရှောက်ထားညနေစာလာစားမှာလဲဆိုတော့ Japanese ramen ကာပိုနဲ့ကာပိုတိုင်းဇာတ်နှစ်ခုပါဆာချီပါဘယ်စားဘယ်စားဘယ်စားအဲ့ပါလေဟာဘာကလေးခေါ်လာဟောဟောက်ပါန်တော့ဟောက်ပါလီနဲ့နော်ဟောက်ပါန်ပါကောင်းလားချစ်သူကတော့အဲ့နေရအားရပါရအောင်တယောက်ထဲတွေရာမန်ယူထိုင်ပြီးတော့စားတော့တာပါပဲ ဒီနေ့ကတော့မနေ့ဖြန်ကြရင်တပ်ပေါ်ရိုက်ရှိတာမို့လို့အလားပြတ်ပါဆိုလို့စားပြတော့ပါဦး။နောက်နေ့ကြရင်လည်း pre-wedding ရိုက်တာတဲ့အမှတ်တရ video လေးတွေထပ်ပြီးတင်ပေးပါအောင်မယ်။ Bye bye.